ဖြစ်ပြီးတော့2014ပေါ့เนาะအဲ့ချိန်เนี่ยစပြီးတော့ရိုက်ထားအဲ့ဇာကမရိုက်ခင်မှာထားတဲ့ဘာမှတွေ့ကြုံမရှိဘူးဒီတိုင်းရိုက်ကွင်းတွေလိုက်ပြီးလေ့လာထားရပဲရှိရတကယ် on scene မှာအတွေ့အကြုံမရှိတဲ့အခါကျတော့ဟိုအခက်ခဲရောအမှန်တရားရောတော်တော်ကြီးကိုအရင်များ၄နှစ်တာကြာ၄နှစ်ဆိုတာမဟုတ်ပြောလိုက်ခဏလေးလို့ထင်ရပေမဲ့တကယ်ကပြန်သွားခြင်းဟိုအရင်ကွာရုပ်ကဆက်ကွာနေကိုအရင်နုနေနုနေချိန်ဖြစ်နေတဲ့အခါကျအဲ့လိုမျိုးဆိုဟိုအများကြီးအခက်ခဲအရင်များခဲ့အများများခဲ့အခုချိန်မှာစဉ်းစားအခု၄နှစ်တာကြာသွားတဲ့အချိန်မှာအခုစကားပြောင်းကြည့်တဲ့အချိန်မှာအကောင်လုံးကဆာအခက်ခဲရှိရဟာအသေးစိတ်ဒါတော့အကောင်မှတ်မိနေတော့မယ်တရားနဲ့တရားမေတ္တာထားပြီးငြိမ်းချမ်းနေပြီးပြီပေါ့သူကြီးဟာကားဆိုတော့ရှင်းရအွန်လိုင်းတစ်ခုပေါ့မလုံခြုံတဲ့အမှုပြင်ရှင်ရဲ့အကောင့်ကိုခိုး privacy report မွေမြင့်တဲ့7000တသိန်းနဲ့အောက်တန်းသားအွန်လိုင်းတစ်ခုမဟုတ်ဘူးဟာကားဆိုတော့အဲ့ဒါအများကြီးပုံမြင့်တယ်ဆက်ဆံဆိုတာဒီလိုရင်းချတဲ့ရဲ့အစ်စ်တွေကဘလောက်တော့ကုန်သွားမှာမဟုတ်ဘူးအဲ့တော့မြေများစက်ပြတ်နေပြီတော့တတ်တယ်ဝါမြေဘလောက်ကြီးရေရေကျိုးကိုဒီနဲ့လောင်းရမယ်ငိမ့်သွားတယ်ရောဒီကောဒီဘက်ကြီးကလူလို့ဘလောက်တော့ဝေးရတယ်အချုပ်ကိုကုလုံးလုပ်ပြီးတော့ဘာသာရေးပြန်ပြီးဆွဲပြီးသားရောဒါဘာသာရေးပြန်ပြီးဆွဲတို့ကြောင့်အများကြီးရပါတယ်အင်္ဂလိပ်တယောက်ထဲဆီမှာမဟုတ်အကုန်လုံးဆီရပါတော့ဘာလို့လဲဆိုတော့ဒီထဲမှာပါဝင်တဲ့သူတွေကတို့တို့အတွက်ရုပ်ရှင်ကားကြီးအနေနဲ့ပထမဦးဆုံးဆိုပေမဲ့အမှုပညာလောကမှာကြာကိုယ့်ထက်အများကြီးဝါရင်းနဲ့ဆီနေရအများကြီးပဲထားတဲ့ကားကြာအမှုဆုံးအငယ်ဆုံးဖြစ်နေအခါကြာလေဟိုဟိုလောချတဲ့အများကြီးရှိတော့တို့ကအများကြီးတင်ပေးတယ်အင်္ဂလိပ်ဆိုလို့ရှိရင်လည်းထားတဲ့ကိုဟိုစကားပြောရတာအစားဘလို့မျက်လုံးဆိုဘလို့ထားရမယ်ထားတဲ့ကားကြာနည်းနည်းမျက်လုံးပြူတဲ့ခါကြာပေါ့နော်မျက်လုံးနဲ့ပို့ပြီးတော့ဟိုတရုပ်ဆောင်ရမယ်ဆွဲဆောင်ရမယ်အဲ့လိုမျိုးတင်ပေးရရှိရယ်ကိုသားကြီးဆိုလို့ရှိရင်လည်းဒီစကားမြတ်ခင်သူ့ဖေဆုံးသွားတော့သူငိုချင်တဲ့ဟာဟိုအဲ့ဒါစကားထဲမှာပဲပေါ့နော်ရောပြီးငိုချပြီးတော့ဒီလိုငိုရရဲဆိုပြီးတော့အဲ့လိုမျိုးတင်ပေးရပေါ့နော်အဲ့လိုဆိုတော့အဝေစားအယောင်တွေကစားလိုက်ပြီးတော့ရွေးချယ်ပေးရအဲ့လိုမျိုးတင်ပြပေးရကိုယုံလေးတို့ကိုထူချာတို့ပါဝင်တဲ့ဟိုကင်မရာမန်တွေကစားပေါ့နော်တစ်ဖက်လုံးအရင်စစ်စစ်လုံးပြပြထားတဲ့အများကြီးတင်ပြပေးရတော့ထားတဲ့ကဒီကနေအကောင်လုံးတကယ်ကျေးဇူးတင်ပါတယ်အဖေကြောင့်ရောင်းငွေရောနော်အဲ့ဒါအဲ့ချိန်မှာကြာအချက်တော်နေဆိုလို့ချင်းကြာဟိုဘာမှကိုမဟိုအတွေ့အကြုံမရှိသေးဘူးလေနော်မရှိသေးအရင်နုနေအချိန်လို့ပြောရမှာပေါ့နော်အဲ့လိုဆိုဟိုဒါပေမဲ့စကားရည်ညည်အချိန်မှာထားတဲ့အဖေကအဲ့လိုအရေးပေါ်အနေနဲ့ emergency ဆေးရုံတက်ရတယ်ဆေးရုံတက်ရတဲ့အခါကျအဲ့ဒီမှာဆေးရုံတက်နေရတဲ့အချိန်မှာပေါ့နော်ဒီမှာရိုက်ရရရိုက်ကွင်းရကြာအဖေကိုချစ်သူကြောင့်မုန်းနေဆိုပြီးပြန်ပြောရဲ့ရိုက်ကွင်းကိုရိုက်ရအဲ့ချိန်မှာခံစားကြအရောက်ကွာဟာဒါနဲ့စိတ်ကဟောပေါ့ရောက်အဖေကဆေးရုံ emergency မှာဆိုဘာဖြစ်မယ်မသိဘူးပေါ့နော်ဒါနဲ့ပြင်းလာမှလည်းဘာမှမရှိဘူးအမေရောအမရောအကောင်လုံးလည်းအဲ့မှာတောင်းနေနေရတဲ့ခါကျတော့ကို့မှာ feeling ကဟိုအရင်ကရော different ဖြစ်လာအရင်ကွာချားလို့တော့ဒီမှာတင်းဝဆောင်နိုင်တော့ဟိုအလောက်ကအရေးကြီးတယ်ဆိုမှလူကဒီမှာရှိလုံနေတယ်ဒါပေမဲ့ကိုကဒီမှာကြာအရင်အော်ဟစ်ပြီးငိုပြီးတော့အဖေကိုပြန်ပြောရဲဟိုအရင်စိတ်နာတဲ့ပုံစံနဲ့ပြန်ပြောရဆိုတော့အရင်အခက်ခဲရှိခဲ့ပေါ့အဲ့ချိန်မှာကိုလူမင်းဦးလူမင်းနဲ့ကိုတားညာပေါ့နော်ဒါတော့ဖတ်ပြီးတော့ငိုပြီးတော့တင်ပေးရဲထားတဲ့ငိုချင်လာသူတို့ကငိုပြရဲသူတို့ငိုရဲသူတို့ပြည့်ကြရဲထားတဲ့မငိုနိုင်တော့အရင်နေလူရောစိတ်ကောအရင်ပြင်ပန်းပြီးတော့အရင်အခက်ခဲဆုံးအခမ်းမအခမ်းဆုံးဟုတ်ကဲ့အဲ့ဒီကောင်ဘာပါတာကိုဝတ်ပေါ့ဟုတ်ကဲ့ပါကိုဝတ်ပါတယ်လုံးဝအစ်စ်တယောက်ဖြစ်နေတဲ့အခါကြောင့်ပေါ့နော်ဟိုစူးစမ်းမှုတွေလည်းအများကြီးလှုပ်ထိုင်ရတယ်ဟိုဆိုတော့စကားပြောဆိုမှုဘက်မှာလိုအပ်ချက်တာရှိရကိုကကိုဝေဖန်အဲတချို့ dialogue တွေဆိုရှင်ပြောကန်ကြီးဆိုစဉ်းစားပြီးပြောနေအဲ့မျိုး dialogue အပိုင်းလေးရှိရပေါ့နော်ကိုကကိုကြည့်ထားတဲ့အရင်ချောလာမင်းသမီးမဟုတ်ဘူးအဲ့လိုမင်းသမီးတယောက်မဟုတ်ဘူးထားတဲ့ကတရုပ်ဆောင်တယောက်ဖြစ်တဲ့အခါကျတော့အချောလာမျက်နှာလာတော့မကြည့်စေချင်ဘူးပေါ့နော်လာလည်းမလာဘူးဆိုတော့မကြည့်နိုင်ဘူးအဲ့တော့အဲ့ဒီဟာထက်ပေါ့နော်တရုတ်ဆောင်မှုပိုင်းအရင်ကြိုးစားထားရတာပဲမြင်စေချင်တယ်။ဒါတည်းဒီကိုကိုကိုပြန်ကြည့်ရခါလေချိုခန်းနေဆိုတော့တော်တော်ရုပ်ဆိုးရဲ့ကိုဘအတန်းကိုချီအရင်ရုပ်ဆိုးကြည့်ရမှာကောင်းချိုခန်းနေဆိုရင်တော့ကိုကိုကိုဟိုချစ်စရာကောင်းတယ်ပေါ့ခုဖြစ်ပါရဲ့ပေါ့ဒါပေမဲ့တရုတ်ဆောင်မှုအကုန်လုံးခြုံပြီးတော့ကိုကိုအရင်ဝေဖန်ရမယ်ဆိုရင်အရင်ကြိုးစားထားတဲ့ဟာတော့ကိုကိုတိုင်းပြန်မြင်ရရပေါ့နော်အခုချိန်ကြီးလည်းတတိယနေတော့ဆိုတော့အော်ထားတက်မဆိုးပါဘူးပေါ့ကိုကိုကိုပြန်ပြောအားပေးရပေါ့အဲ့တော့ကြည်ရဲ့ပိတက်ကလည်းအကုန်လုံးကလာပြီးတော့ဝေဖန်မှုမှာပေါ့နော်ဟိုအော်သူမဆိုးရှာပါဘူးထားတက်က
အရန်ကြိုးစားထားပါတယ်ဘောသူ့အနေနဲ့လုံးဝအဆိုင်တက်တက်အစ်စ်မှာကြိုးစားထားရင်မစိုးပါဘူးဆိုတော့မှတ်ချက်လေးတစ်ခုရရင်မှတ်ချက်ကအရန်ပြောပါ